မင်္ဂလာပါရှင်2022ခုနှစ်မတ်လ29ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နိုင်တုန်းကဖြစ်ပေါ်ခဲ့တဲ့နေ့အပူချိန်အခြေအနေများမှာချင်းပြည်နယ်မှာမတ်လရဲ့ပုံမှန်အပူချိန်ထက်3ဒီဂရီဆက်စီရပိုခဲ့ပြီးကချင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာမက်လာရဲ့ပုံမှန်အပူချိန်တို့အောင်2ဒီဂရီဆက်စီရဲ့ညွန်နေခဲ့ကကျန်တိုင်းနဲ့တာကြီးနဲ့ပြည်နယ်များမှာတော့မက်လာရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်။မြို့အလိုက်ထူကြတဲ့နေပူချိန်များမှာဘောလခဲမြို့မှာ40ဒီဂရီဆက်စီရ၊တာယောင်ရီမြို့နယ်ဖားဆောင်မြို့တို့မှာ39ဒီဂရီဆက်စီရစီနဲ့နေပြည်တော်ဆရာသတိမြို့နယ်အောင်လယ်မြို့တောင်လုံးကြီးမြို့ဤမြို့တောင်ကူမြို့ညောင်လေးပင်မြို့ငါတိုင်းချောင်းမြို့ဖအံမြို့ညဝရီမြို့နယ်တိမ်ဆည်ရမြို့တို့မှာ38ဒီဂရီဆက်စီရစီတို့ဖြစ်ကြပါတယ်။မှတ်သားဖို့ရမွေးစင်မြန်မာကြောင်မဲမြို့နယ်နောင်ချုံမြို့တို့မှာ3.23လက်မစီကံမလူမြို့မြင်းမုံမြို့နယ်ပြင်ဦးလွန်မြို့တို့မှာ3.1လက်မစီတီဘောမြို့ကျိုင်းတုံမြို့နယ်နေပြည်တော်လေစိတ်အေလာတို့မှာ3.38လက်မစီနဲ့ကဏီမြို့မှာ3.34လက်မတို့ဖြစ်ကြပါတယ်။ဒီကနေ့နဲ့လည်းတနအိခွဲအချိန်မိုးလေဝသဂျိုလူမာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အရှုတောင်ပိုင်းတို့မှာတည့်ရက်တင့်တင်ဖြစ်ထွန်းနေပြီးကျန်မင်္ဂလာပင်လယ်မှာတည့်ရက်နှဲငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအလဲပိုင်းနဲ့မြဝကျွမ်းမဒေသတွေမှာတည့်ရက်နှဲငယ်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတည့်ရက်တင့်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသချန်နေပြပုံအရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းညှောနေနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်ရှစ်တောင်ပိုင်းတို့မှာတည့်ရက်တင့်တင့်ဖြစ်ထွန်းနေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတည့်ရက်နှဲငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှဲငယ်မှာအတင်းတင်ရှိပါမယ်။လှိုင်းမြန်မာမြန်မာကန်ရုံးနဲ့တခြားနယ်ကန်လွန်ပင်လယ်ပြင်တို့မှာ၄ဘေးမှ၇ဘေးကရှိနိုင်ပါတယ်။မနက်ဖြန်မနက်အထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတို့မှာနေရာစိတ်စိတ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ကြောင်ရွာပြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာတည်ရင်တင့်တင်ဖြစ်ထွန်းပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
နေပြည်တော်နဲ့နေတော်အတွက်မနေ့ပြန်နေတဲ့အထိမိုးလေဝသအချိန်နဲ့ခမ်းမန်းချက်မှာတည့်ရင်တင့်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးအချိန်မှာ36ဒီဂရီဆက်စီယက်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးအချိန်မှာ25ဒီဂရီဆက်စီယက်89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်အတွက်မနေ့ပြန်နေတဲ့အထိမိုးလေဝသအချိန်နဲ့ခမ်းမန်းချက်မှာလည်းတည့်ရင်တင့်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးအချိန်မှာ36ဒီဂရီဆက်စီယက်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးအချိန်မှာ24ဒီဂရီဆက်စီယက်85ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတော်အတွက်မနက်ဖြန်နဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတည့်ရင်တင့်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးအချိန်မှာ36ဒီဂရီဆက်စီယက်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးအချိန်မှာ25ဒီဂရီဆက်စီယက်89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျမိုးထစ်ချုံရောင်းနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ့နှစ်နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗိဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။